မင်္ဂလာပါခင်ဗျာရန်ကုန်ခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။မန္တလေးမှာအချုပ်ကားဘုံပစ်ခံရမှုဖြစ်စဉ်အတွင်းဒဏ်ရာရခဲ့တဲ့စစ်ကောင်စီတပ်အောက်ခံရဲအုပ်ရင်းရင်းအေးနဲ့ရဲတကြတန်တာကျော်တို့ဟာဈေးကူတာမှုခံယူနေပေမဲ့အခုတော့သေသွားပြီဖြစ်သလိုရင်မောင်းရဲတပ်သားပြည်စုံထုံးဆိုသူလည်း6ရောက်ဖြတ်လိုက်ရတယ်ဆိုပါတယ်စကိုင်းတိုင်းပလဲမြို့နယ်မှာအင်မတီရွာကနေထွက်လာတဲ့အဂျမ်ပစစ်ကောင်စီတပ်သားတွေနဲ့ပြူစောထီးတွေကိုပြည်သူကာကွယ်တပ်ဖွဲ့တွေကပူးပေါင်းတိုက်ခိုက်ရမှာစစ်ကောင်စီဘက်ကရှေ့ဦးသေးသွားတယ်ဆိုပါတယ်မတရားမြို့နယ်မှာအဂျမ်ပစစ်ကောင်စီတပ်ရဲ့စစ်ကားတစ်စီးကိုပြည်သူကာကွယ်တပ်ဖွဲ့ကမိုင်းဆွဲတိုက်ခိုက်ရမှာစစ်ကောင်စီဘက်က3ဦးသေသွားတယ်ဆိုတဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတင်ကတော့မန္တလေးမှာအချုပ်ကားဘုံပစ်ခံရမှုဖြစ်စဉ်အတွင်းဒဏ်ရာရခဲ့တဲ့စစ်ကောင်စီလက်အောက်ခံရဲအုပ်ရင်းရင်းအေးနဲ့ရဲတကြတန်တာကျော်တို့ဟာဈေးကူတာမှုခံယူနေပေမဲ့အခုတော့သေသွားပြီဖြစ်သလိုရင်မောင်းရဲတပ်သားပြည်စုံထုံးဆိုသူလဲ6ရောက်ဖြတ်လိုက်ရတယ်လို့ရဲတရင်ရင်းမြစ်ကပြောပါတယ်ဖြစ်စဉ်ကတော့မန္တလေးတိုင်းချမ်းမြသာစီမြို့နယ်88လမ်းမှာပြီးခဲ့တဲ့နိုဝင်ဘာလ1ရက်နေ့ကအချုပ်ကားတစ်စီးဘုံပစ်တိုက်ခိုက်ခံရတာဖြစ်ပါတယ်အဲ့ဒီမှာဒဏ်ရာရသွားတဲ့စစ်ကောင်စီလက်အောက်ခံရဲအုပ်ရင်ရင်အေးဆိုသူဟာနိုဝင်ဘာလ30ရက်နေ့မှာပေသွားပြီးရဲတကြတန်တာကျော်ကတော့ဒီဇင်ဘာလ2ရက်နေ့မှာပေသွားတာဖြစ်တယ်လို့ရဲတပ်သားပြည်စုံထွန်းဆိုသူကတော့6ရောက်တစ်ခုလုံးဖြတ်လိုက်ရတယ်လို့ရဲတရင်ရင်းမြစ်ကပြောထားပါတယ်ခင်ဗျဒီတစ်ခါစကိုင်းတိုင်းကသတင်းကိုကြည့်အောင်ပါစကိုင်းတိုင်းပလဲမြို့နယ်မှာရှိတဲ့အင်မတီရွာကအင်အား200နီးပါးနဲ့ထွက်လာတဲ့အဂျမ်ဖတ်စစ်ကောင်စီတပ်နဲ့ပြူစောတိပူးပေါင်းအဖွဲ့ကိုဒီဇင်ဘာလ6ရက်နေ့ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကနေပူးပေါင်းတိုက်ခိုက်ရမှာစေကောင်စီဘက်က10ဦးသေပြီးအများပြားဒဏ်ရာရသွားတယ်လို့ PRA တပ်ဖွဲ့စီကနေသိရပါတယ်တိုက်ပွဲဟာမနက်ပိုင်းမှာစဖြစ်တာဖြစ်ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေဘက်ကရွာအထွက်မှာလက်ဦးမှုရယူတိုက်ခိုက်နိုင်ခဲ့တာဖြစ်တယ်လို့အပြန်အလှန်ပစ်ခတ်မှုဟာမိနစ်40လောက်ကြာခဲ့တယ်ဆိုပါတယ်တိုက်ပွဲအတွင်းစစ်ခွဲတွေဘက်ကအထိနာပြီးရွာထဲပြန်ဝင်ပြေးသွားတယ်လို့ပြန်ထွက်လာမလားဆိုပြီးရွာထိပ်ကနေစောင့်နေပေမဲ့ပြန်မထွက်လာတော့တဲ့အတွက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအနေနဲ့အထိကိမရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့ BRA ခေါင်းဆောင်ဘူဂျပန်ကရန်ကုန်ခေတ်တက်ကိုပြောထားပါတယ်။အဲ့ဒီလိုတိုက်ခိုက်မှုကိုတော့ BRA တပ်မတော်နဲ့မဟာမိတ်အဖွဲ့တွေပူးပေါင်းပြီးတိုက်ခိုက်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျ။အခုတကမန္တလေးတိုင်းကသတင်းနေနဲ့မန္တလေးတိုင်းမတရားမြို့နယ်မှာဒီဇင်ဘာလ6ရက်နေ့ကအကြမ်းဖက်စစ်ကောင်စီရဲ့စစ်ကားတစ်စီးကိုဒေသခံကာကွယ်ရေးတပ်ဖွဲ့တွေကနေမိုင်းဆွဲတိုက်ခိုက်ရမှာစစ်ကောင်စီဘက်က3ဦးသေသွားတယ်လို့မတရားခြေဆိုင်နတ်ဆိုးအဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်တက်ကိုပြောပါရယ်မတရားမြို့နယ်တောင်ခေါင်းနယ်ဇီးပုပင်အကြားမှာအကြမ်းဖက်စစ်ကောင်စီတပ်ရဲ့စစ်ကားအကြီးတစီးကိုမတရားခြေဆိုင်နတ်ဆိုးမြေအောက်တော်လိုင်းရေးအဖွဲ့ကနေရွေလျားမိုင်းနှလုံးနဲ့မိုင်းဆွဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဆိုပါရယ်တကယ်မို့အတွင်းစစ်ကောင်စီဘက်က3ဦးသေသွားတယ်လို့ဒဏ်ရာရတဲ့သူတွေလည်းရှိသွားပြီးအဲ့ဒီလိုမိုင်းထိသွားတဲ့စစ်ကောင်စီတပ်သားတွေဟာကားပေါ်ကဆင်းလာပြီးတော့အနီးနားကိုရန်တမ်းပစ်ခတ်ခဲ့ပြီးမယ်ဒေါ်လာရေးပေါ်ရည်အနေနဲ့အထိကိမရှိပြန်လဲဆုတ်ခွာနိုင်ခဲ့တယ်လို့မတရားမြို့နယ်အခြေစိုက်နတ်ဆိုးမြေအောက်တော်လန်ရေးအဖွဲ့ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်ခင်ဗျာဒီတစ်ခါစကိုင်းတိုင်းမုံရွာမြို့အဝင်းမှာတပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေကိုဒီဇင်ဘာလ6ရက်နေ့ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကနေဒရုန်းနဲ့မုံတီချတိုက်ခိုက်ရမှာစစ်ကောင်စီဘက်ကတအူးသေးသွားတယ်လို့ GYZ တခွက်တဘန္ဒူလာနဲ့အဖွဲ့သားများအဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်တက်ကိုပြောပါရယ်မုံရွာမြို့ဝင်ဘိုးဘွားရိတ်သားအနီးကရေဦးဆန်ဆိုင်ရှေ့မှာတက်ဆွဲထားတဲ့တပ်သားတွေကိုဒေသခံကာကွယ်တပ်ဖွဲ့တွေကဒရုန်းနဲ့မုံသီးချတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဆိုပါရယ်မြေပြင်သတင်းအချက်လက်စုံစမ်းမှုအရာဒရုန်းနဲ့မုံသီးချတိုက်ခိုက်တဲ့အချိန်စစ်ကောင်စီတပ်သားတအူးဟာနေရာမှာတင်ပွဲချင်းမီးသေသွားသလိုကြံတဲ့သုံးကောင်ကတော့အပြင်းထန်ဒဏ်ရာရသွားတယ်လို့ GYZ တခွက်တက်ဗန္ဒူလာနဲ့အဖွဲ့သားများအဖွဲ့ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်။အဲဒီလိုတိုက်ခိုက်မှုကိုတော့ KUG တပ်ရင်း GYZ နဲ့ GYZ တပ်ခွဲ1ဗန္ဒူလာနဲ့အဖွဲ့သားများ Democratic Guerrilla Force DGF Urban Hunter Force UHF အဖွဲ့တို့ကနေပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာ။အခုတခါကချင်ပြည်နယ်ကသတင်းကိုဆက်ချင်ပါတယ်။ကချင်ပြည်နယ်ဖားကန့်မြို့ပေါ်မှာတပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်တွေကဒီဇင်ဘာလ6ရက်နေ့ညပိုင်းမှာအရသာပြစ်မှတ်တွေရှိတဲ့နေရာတွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်မှုကြောင့်ပြည်သူတွေရဲ့လူနေအိမ်တွေကားတွေ
ထိမှန်ပျက်စီးသွားခဲ့တယ်လို့ဒေသခံပြည်သူတွေစီကနေသိရပါတယ်။အဲဒီလိုပြစ်ခတ်မှုကြောင့်ပြည်သူတွေအနေနဲ့စိုးရိမ်မှုတွေရှိနေပြီးစစ်ကောင်စီတပ်ကပစ်တဲ့လက်နက်ကြီးကြီးတွေဟာလည်းပြည်သူတွေနေထိုင်ရာနေအိမ်တွေနဲ့ရက်ွက်တွေတဲကိုကျရောက်ခဲ့တယ်လို့ဖားကန်ဒေသခံတအုပ်ကရန်ကုန်ခေတ်စ်ကိုပြောပါတယ်။လက်တလုံးမှာတော့ကချင်ပြည်နယ်ဖားကန်မြို့နယ်နေရအများစုကို GIA နဲ့ပူးပေါင်းတပ်တွေကထိန်းချုပ်ထားတာဖြစ်တယ်လို့နိုင်ငံရေးစိုးမိုးမှုအပိုင်းဟာလည်းGIA နဲ့ပူပေါင်းတက်တွေဘက်ကပိုပြီးကြီးမားကျယ်ပြန့်လာပြီးစစ်ကောင်စီတက်တွေဘက်ကတော့ဆယ်ချောင်းလဲလဲတာလေချောင်းနဲ့တိုက်ခိုက်တာလက်နက်ကြီးနဲ့ပစ်တာကလွဲလို့မြေပြင်နယ်မြေစိုးမိုးမှုလုံးဝမလုဆောင်နိုင်တော့တဲ့အခြေအနေဖြစ်သွားပြီလို့ကချင်သတင်းရင်းမြစ်တွေကပြောကြပါတယ်။ဒါ့အပြင်ဒီဇင်ဘာလ6ရက်နေ့ဖြစ်တဲ့မနေ့ကလည်းကချင်ပြည်နယ်ဖားကန့်မြို့နယ်မော်ဘုံကျေးရွာဖုံကြီးကျောင်းမှာစစ်ကောင်စီတက်ကပြည်သူအယောက်30ကျော်ကိုဒဇာဂန်အဖြစ်ဖမ်းဆီးထားတဲ့အချိန်KIA နဲ့ PDF ပူးပေါင်းတပ်တွေကဝိုင်းဝန်းတိုက်ခိုက်ရာမှာဒဇာဂန်ပြည်သူတွေအကုန်လုံးလွတ်မြောက်ခဲ့ရတယ်လို့လဲကချင်သတင်းရင်းမြစ်တွေစီကနေသိရပါတယ်ခင်ဗျဒီတစ်ခါ AIB တိုင်းပသိမ်အချင်းတောင်မှာအချင်းတောင်ညွန်ကြားရေးမှူးဇော်စစ်အောင်ဆိုသူကနိုင်ငံရေးအကျဉ်းသားတွေကိုအကြောင်းမဲ့ခေါ်ပြီးရိုက်နှက်ဆဲဆိုနှိပ်စက်ဓာတ်တွေကိုပြုတ်လုံနေပြီးတော့ဒီဇင်ဘာလ6ရက်နေ့ညကလည်းနိုင်ငံရေးအကျဉ်းသားကိုတူရင်လင်းဆိုသူကိုအကြောင်းမဲ့ခေါ်ပြီးရိုက်နှက်ခဲ့တယ်လို့အကျဉ်းတော်သတင်းရက်ွက်ကပြောပါတယ်။ဘာကြောင့်မှန်းမသိခဏခဏအဲ့လိုပဲခေါ်ရိုက်လို့မကြသေးခင်ကဆန္ဒပြကြတဲ့နိုင်ငံရေးအကျဉ်းသားတွေကိုနောက်မဖြစ်စေရပါဘူးဆိုပြီးဂတိပေးထားပြီးတော့အခုထပ်ဖြစ်နေတာလို့နိုင်ငံရေးအကျဉ်းသားတွေနဲ့နှိစက်သူတို့ကရန်ကုန်ခေတ်စ်ကိုပြောပါတယ်။အလားတူဖျားပုံအကျဉ်းတော်မှလည်းထောင်ပိုင်ဖြစ်သူဇော်ထွန်းဦးဆိုသူကနိုင်ငံရေးအကျဉ်းသားတွေကိုအကျဉ်းတော်လက်ဆွဲဥပဒေကိုသွေဖယ်ပြီးသွေးထွက်တန်ယိုဖြစ်တဲ့အထိကိုထိလက်ရောက်ရိုက်နှက်ဆဲဆူဖိနှိပ်ဓာတ်တွေကိုကျူးလွန်နေတယ်လို့အကျဉ်းအောင်သတင်းရက်ွက်ကနေသိရပါတယ်။အဲ့ဒီအတွက်အကျဉ်းအောင်တွေအတွင်းကမတရားဖိနှိပ်မှုတွေကိုတာဝန်ရှိအဖွဲ့အစည်းတွေသက်ဆိုင်ရာအာဏာပိုင်အဖွဲ့အစည်းတွေနိုင်ငံတကာဒုက္ခသည်များဆိုင်ရာမဟာမင်းကြီးရုံး UNHCR အပြည်ပြည်ဆိုင်ရာချက်ချင်းဤအသင်း ICRC မြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင် MNHRC တို့အနေနဲ့လာရောက်ကြားနာပြီးအရေးယူဖြေရှင်းပေးဖို့ကိုလည်းဖျားဖို့အကျဉ်းသားအချုပ်သားတွေကနေတောက်ဆူပါတယ်လို့အကျဉ်းတော်သတင်းရက်ွက်ကနေစုံစမ်းသိရှိရပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်စ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ